ha ocurrido, claro, ¿no? Yo se no puedo más. Y es irado, se no va. Yo me doy, se no va. Me llevo un ere más, se no va. Se no lo voy a me llevo. Algo, ¿no? Yo me doy, menos. Lo come, algo, ¿no? Cuando me llevo un ere, se no me llevo un ere, tío, algo. Hay que más, se no va. Algo, se no va, algo. La tuya, tuya más, yo un ere, suerte, vale, se no va, ¿no? Algo. Algo, se no va, paisa, ¿no? Algo, se no va. Algo, se no va. Algo, se no va. ที่ยาจ้าเนาะที่ยาส่วนลุงเฮ้เนี่ยตอนนี้นั่นเนี่ยเราก็มาเพี้ยตัวนะไอ้เรามาเจอเราจะว่าอะไรวะเนาะเราให้ที่นี่เราก็อะไรวะที่เกิดที่นี่สู้เยอะไม่ตีเนาะยังไงยังก้าวเลยที่เกิดที่นี่สู้เยอะขี้ตัวจ้าเราวะเดี๋ยวมาอะไรขี้ตัวจ้าตัวจ้าพี่เนาะแต่ยาตัวข้ามาบ่เนาะไอ้เรื่องว่าเราเออเรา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 
က်ဖဲရဲ့လူရိုက်ဂီတာတီးရဲ့လူတီးအဲလို့ပေါ့နော်စကားပြောလူပြောအဲ့မှာမုတ်ဆားလူဆားပေါ့ဗျာအဲ့မှာကျွန်တော်တို့တည်းတယောက်ကပစုံနေပါလားဗျာပစုံနေတကယ်အပင်လေပစုံနေပေါ့ဗျာဟိုကလက်လက်ဆက်ဆက်အဲ့လိုပစုံနေပါလားပါတော့အဲ့ကြောင့်ညကြတော့ကျွန်တော်အဲ့ဟိုတယ်ကိုကင်ငိုင်းလိုက်တာပေါ့ဗျာကင်ငိုင်းတော့သူကအဲ့လိုပေါ့နော်ဟိုတည်းနည်းနည်းဝေးတယ်ဗျာအဲ့ kitchen နဲ့အာငါပေါင်ပြောတော့မယ်အဲ့ kitchen နဲ့သူကနည်းနည်းဝေးတော့အဲ့လိုအသွားလာနည်းနည်းဝေးတယ်ပေါ့ဗျာအဲ့နေရာလည်းနည်းနည်းခေါင်တယ်ပေါ့ဗျာပြောရမယ်ဆိုတော့အဲ့တော့အဲ့တော့အဲ့လိုသွားတာပေါ့နော်အဲ့ kitchen ကနေပြီးတော့သူကအဲ့ပစုံတွေကိုအစိမ့်လိုက်ပြီးသူကယူရတယ်ဘာပြန်တယ်လာရတယ်အဲ့လိုပေါ့နော်အဲ့လိုနည်းနည်းတော်တယ်လို့ပုံစံမျိုးလေးဖြစ်နေပေါ့ဗျာအဲ့နေရာလည်းရတယ်ပြောရမယ်ဆိုတော့တော်ပါပဲအဲ့လိုမျိုးဖြစ်တော့အားနဲ့ယူယူလာယူလာကျွန်တော်အမှဖဲတွေပါရိုက်ပြီးညားတွေပါရောက်ပါရောက်သွားတော့အဲ့မှာကျွန်တော်တို့ကဝရနာလေးမှာကျွန်တော်ထွက်ပြီးစကားပြောနေအဲ့မှာအဲ့လိုတရေချောင်းပြောနေဟာအခုချိန်လို့ဒီနေရာနေပြီးဒီဝရနာနေပြီးတရေတွေထွက်လာရင်တော့ဒုက္ခပဲဘာညာပေါ့နော်အဲ့လိုလျှောက်ပြောနေပါဗျာတိမတရေပေါက်ခဲ့ရပြီပေါ့နော်တိမလားဇွန်ဘီကားရဲ့အတိုင်းအဲ့လိုပြောနေတဲ့အဲ့မှာကျွန်တော်အဲ့ကျွန်တော်ကအဲ့မှာအထဲမှာကျွန်တော်ပဇွန်တွေကကြံနေပြီးအပြင်မှာထားတာပေါ့ဗျာပဇွန်တွေကိုကျွန်တော်ကပရင်ပေါက်နာလေးမှာထားတာအနံ့နေပါလေထွက်မှာဆိုလို့ဆိုထားတော့အဲ့ဒီကတယောက်ကမမချင်းမို့တကယ် true story လုံးဝ true story 100% เนาะအဲ့ဒါနဲ့ထားတော့ပစုံနေထားတော့ဗျာအပစုံနေကကင်ထားတာဗျာအဲ့လိုအများကြီးပဲတော်တော်များတယ်ဗျာအဲ့ဒါနဲ့ကျွန်တော်တို့တယောက်ကကျွန်တော်တို့ကအဲ့လိုမစားနိုင်တော့လို့အဲ့လိုအဖြစ်နေချင်သူကလာစားကြတော့လာစားကြရတဲ့အဲ့လိုခေါ်လိုက်တာလာစားကြတော့လာစားကြဒီမှာပစုံနေအများကြီးရှိတယ်လာစားကြဆိုပြီးတော့သူကခေါ်လိုက်တာဗျာကျွန်တော်ရင်တော့ဆိုသိရမလားတောထဲမှာအဲ့လိုမျိုးလေအဲဟိုတခုပြောမယ်ဆိုရင်အဲ့လိုပေါ့နော်ဘယ်လိုခေါ်မလဲဖိတ်ခေါ်သလိုမလောက်ရဘူးပေါ့ဗျာသိရမလားအဲ့လိုမျိုးရှိရယ်အဲ့လိုအဲ့လိုမျိုးတွားပြီးတော့ခေါ်လိုက်တော့အဲ့မှာအဲ့ဘာညာတွေကသူတို့ကိုကျွေးရတယ်ပြီးရောက်လာတာကျွတ်စင်လုံးဝလုံးဝဗျာတကယ်အဲ့ဒီကြအဲ့တော့အဲ့လိုမရဘူးအဲ့လိုကြီးဘယ်လိုရောက်လာလဲဆိုတော့ကျွန်တော်နောက်ဆက်ပြောပြမယ်နော်အဲ့လိုပေါ့ကျွန်တော်အဲ့လိုသူကခေါ်လိုက်တာဗျာအဲ့လာစားကြလေးတဲ့ဒီမှာပစုံလေးအများကြီးရှိသေးတယ်သူကမစားလာစားကြတော့လာစားကြဆိုသူကအဲ့လိုမျိုးကြီးသူကခေါ်လိုက်တာအဲ့လိုမျိုးကျွန်တော်ခဏစကားပြောနေဝရန်တာကြီးမှာသူကအဲ့လိုကြီးခေါ်ချထဲတယ်အမှန်တော့ကျွန်တော်တို့ခေါ်တာ तू ကအပြင်ရနေဆိုတော့ तू ကအဲ့လိုမျိုးပေါ့အဲ့လိုခေါ်လိုက်တာပေါ့ဗျာကျွန်တော်တို့ခေါ်ပေမဲ့ तू ကအဲ့လိုဘာညာတွေသွားခေါ်သူဖြစ်သွားတာပေါ့အဲ့လိုဖြစ်သွားပြီးတော့ညလေးရောက်ပြီးတော့ကျွန်တော်တို့ကအဲ့တခန်းမှာကျွန်တော်တို့ကတကယ်ချင်းတရောက်ရဲ့အခန်းမှာကျွန်တော်စုနေကြရတယ်ဆိုရင်ဂျန်တဲ့ခန်းတွေကျွန်တော်ပြန်ကြရပေါ့ဗျာကျွန်တော်အဲ့ခန်းလေးကြတော့ပြန်ကြကျွန်တော်ကကျွန်တော်ခန်းမှာပြန်သွားရပေါ့ပြန်သွားအဲ့ပါအဲ့ခန်းမှာနေတဲ့အဲ့တယောက်သူကလင်မယားပေါ့ဗျာအဲ့လင်မယားအဲ့သူ့ရဲ့အမျိုးသားပေါ့ယောက်ျားကနေပြီးတော့ကျွန်တော်ခန်းကိုရောက်လာကျွန်တော်တို့တကယ်ကြီးတောက်လာခေါ်တာပေါ့လောင်းလောင်းနဲ့ပြဿနာတက်နေလို့နည်းနည်းအဲ့လိုမျက်နှာလည်းအခြေအနေမကောင်းကျွန်တော်တို့လည်းသူကမပြောကျွန်တော်တို့လည်းစကားပြောနေကြပါဗျာအဲ့တော့လာခေါ်အဲ့ဒါလိုက်သွားလိုက်သွားပြီးတော့အဲ့ကျွန်တော်တို့ခေါ်သွားတဲ့တကယ်ကြီးပြန်ရောက်လာကျွန်တော်ခံဟာတဲ့အခြေအနေမကောင်းဘူးလေဘုမကဘာဖြစ်နေလဲမသိဘူးလေလာကြအောင်လာကြအောင်ဟာကျွန်တော်တို့ထင်တာဟာလင်မယားတော့ရပ်ဖြစ်ပြီနဲ့တူတယ်ပေါ့ဟာဒုက္ခပဲဘာဖြစ်လဲကျွန်တော်ကလိုက်သွားပေါ့လိုက်သွားရောအဲ့မှာအဲ့ရကျွန်တော်တို့ရဲ့မိတ်ဆွေရဲ့အဲ့ခဏလာခေါ်တဲ့အဲ့အမျိုးသားရဲ့သူ့ရဲ့အမျိုးသမီးပေါ့ဗျာသူ့ရဲ့မိန်းမအဲ့လိုဘာညာဝင်ဘူးနေရအဲ့ဘာမှစောင်းမ်းယုံသွားဟာအဲ့ဒါကြီးတကယ်ကြီးတကယ်ကြီးရှိတယ်ဆိုတာအဲ့ကြမှာတကယ်ယုံသွားဗျာသိလားဘာညာဝင်ဘူးရောဘာတောင်းလဲဆိုပစုံပစုံပေးပစုံပေးပစုံပေးပစုံကျွေးပစုံကျွေးဟာအဲ့လိုကြီးထိုက်អော်နေရဟာဟာအဲ့မှာကျွန်တော်ကြောင်ရတယ်ဟာကျွန်တော်မယုံဘူးဗျာဘယ်မှလုံးဝမယုံဘူးဗျာသိလားအဲ့လိုကြီးဟာအဲ့ကြီးဘာဖြစ်တာလဲပေါ့အိမ်မက်မက်နေရလားမသိဘူးပေါ့နော်အဲ့ဒါကျွန်တော်နှိုးတာသွားနှိုးတာလုံးဝမနှိုးဘူးပစုံမဲတောင်းနေထိုင်ပြီးတော့ပစုံမဲပစုံမဲအားအဲ့လိုအားဒီလိုမိလိုက်ပါရိုက်ဖဖဖဖရိုက်မနိုးအားတဲ့လက်ရလာတယ်ခုတော့ပြောနေကျွန်တော်ချက်သိန်းတော်ထားတယ်ကြောက်လာတယ်အဲ့လိုမျိုးအားဖြစ်နေတယ်ဟာကျွန်တော်ကစောင်းဝဲကြောက်သွားတယ်သိရမလားအဲ့မှာဟာပြားတွေခတ်သွားပြီးတော့အဲ့မှာ
တရားခွေဖွေတရားခွေဖွေဆိုခွေလိုက်ရောအဲ့ဗျတရားခွေလည်းဖွေရောအဲ့ဗျအဲ့ခဏကလုံးဝမနိုးတဲ့တရားခွေဆိုတာအဲ့လိုကတော့ဘာပေကြီးဆက်တော့ဆက်တက်တော့လားမသိဘူးဟုတ်တယ်အဲမဟုတ်အဲ့ဒါကျွန်တော်တော့မေးနေပြဗာလည်းမသိပါဘူးအဲ့လိုတစ်ခုခုပေါ့ဗျာအဲ့ဒါဖွင့်လိုက်တာဗျာဖွင့်လိုက်တော့အဲ့မှာ तू ကအဲ့လိုပထမလူမျက်လုံးကြီးမိတ်ပြီးအဲ့လိုပစုံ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 အဲ့လိုပြောနေရတယ်ကောက်ထိုင်လိုက်တာကောက်ထိုင်မျက်လုံးကြီးကောက်ဖွင့်လိုက်မျက်လုံးကြီးအနက်ကြီးဗျာသလားမျက်ရည်အကြီးအနက်ကြီးဗျာအဲ့ဒါကြီးကိုတွေ့လိုက်ရတာဟာစောင်းရမ်းလောက်ဟာဒီမှာဟိုတော့ဗျာတကယ်တရေကားကြီးကြည့်နေတဲ့အတိုင်းပဲတဲ့အဲ့လိုကြီးအဲ့လိုကြီးဖြစ်သွားပြီးတော့မှအဲ့လိုထငိုးတာဗျာအဲ့မှာအကြီးကျယ်ငိုးတာဗျာအဲ့ပစုံပေးပစုံပေးပစုံပေးတဲ့အဲ့လိုမျိုးကြီးတဲ့အာပစုံချေးပစုံချေးအားတဲ့အားကျွန်တော်ပြောရအောင်ကျွန်တော်ဖောတာပေါ့ဗျာအာကျွေးမယ်ကျွေးမယ်ကျွေးမယ်ပစုံလေးရှိတယ်အားအဲ့ဆိုတော့အာမရှိတော့အပြင်မှာရှိတယ်ပစုံလေးကျွေးမယ်ပေါ့နော်အဲ့အပြင်မှာပစုံရှိတယ်အာဘာညားလဲမှောင်ရတယ်ကွာလခွမ်းပါခင်ဆော့နေတယ်အဲ့လိုလည်းပြောသူကသိတယ်ဗျာဒါကျွန်တော်ကျွန်တော်ညားတယ်ဆိုတော့သူကသိတယ်အာသူကပြောမမဟုတ်ဘူးလေမရှိတော့ဘူးလေထက်ချွေးတယ်အဲ့ဒါကြီးကုန်သွားပြီဟာအဲ့လိုပဲပြောတာဟာအဲ့မှာဆောင်းရမ်းလောက်ကအဲ့မှာကျွန်တော်တို့တရားတယောက်ကပတိသွားယူတာပတိသွားယူရောသူပြေးလာပြေးလာတော့အဲ့အပေါက်ကဘယ်သူမှမရှိဘူးအဲ့သူတို့အခန်းကဝင်တဲ့ဟိုတယ်အပေါက်ကမှာဘယ်သူမှမရှိဘူးအဲ့ဒါကိုသူကပလိန်ဘုံဆိုပြီးကျွန်တော်တို့တွေကိုလေအဲ့လိုပေါက်ထိုးရကြီးပတိကင်ပြုတ်ကြလာတာကျွန်တော်တို့ရှိကိုဘလုံးကဟာဘာဖြစ်တာလဲဆိုသူ့တရားတယောက်စောင့်တွန်းလိုက်တာတဲ့အနောက်ကနေတဲ့အဲ့လိုမျိုးပြောဟာအဲ့မှာဆောင်းရမ်းလောက်ကအဲ့ပစည်းပိုင်ဆွတ်ပေးလိုက်ပြီးတော့အဲ့မှာပေကြီးစက်တုပ်အဲ့ဟိုတရားခွေတွေပဲပါတော့ဗျာအဲ့တကယ်စွမ်းပါတယ်တကယ်အဲ့ဒါတကယ်စွမ်းတယ်အဲ့ဒါကျွန်တော်တကယ်ဖြစ်လာပါလို့အဲ့ဒါဖွင့်ပြီးတော့အဲ့ပတိလဲဆိုအဲ့မှာဖះစာကြီးပါရွတ်ပေးလိုက်တဲ့အချိန်ကျတော့သူကနိုးတာကျွန်တော်တို့ကအဲ့မှာကျွန်တော်ကပြားနေခါဟာဘယ်လိုဖြစ်လဲဘယ်လိုဖြစ်လဲသူကအဲ့အိတ်ရှင်မတူနေနိုးတာကျွန်တော်တို့ပြန်မေးတယ်သူကဘာဖြစ်နေကြတယ်ဘယ်လိုဘာပဲဘယ်လိုရောက်လာကြတယ်လဲပေါ့သူကအခုမှအိယာနိုးလာဗျာအိယာအခုမှနိုးလာရဲ့ထားကြီးဗျာတဲ့ကျွန်တော်တို့ခဏသူ့မျက်နှာကြီးပါရိုက်နေရတယ်ဒီလက်တွေလိန်ဆွဲနေရတယ်ဘာမှမသိตุบ้าไม่ดีอ่ะแล้วตูคราอ่ะตูอ่ะโนตูบาผิดนี่จ๋าเลยป่ะเนาะตูอ่ะไอ้เจ้ามาเรารู้เปลี่ยนไปดิบาผิดเลยบาอะโลไปผิดตัวเลยป่ะเนาะอ่ะตูไอ้แม่แม่เด้ไอ้แม่แท้มาอ่ะเด้พี่ตาสุ4หยกเด้แม่แม่เดียวกะลี้ๆ2หยกเหอะอะโลป่ะเนาะลาพี่ตูปะซนลาตองเด้ปะซนลาจุยปะซนจุยป่ะป่ะเนาะตูอะโลပြောเด้ดาแม้ไอ้4หยกก็ยกแท้ลงอ่ะมันเป็ดชิอูดาแม้เช็ดเลยป่ะเปียตีล่ะดาแม้ตูอ่ะแม่แม่ตูอ่ะกะลี้ตูอ่ะหยกจ้าสอแล้วคว้ยช้าลงได้เช็ดเลยတော့ရှိတယ်ဒါပေမဲ့အဲ့လိုမျက်နာတွေပါလေလုံးဝမပေါ်နေဘူးဗျာအဲ့လိုလာတောင်းစားတာဗျာအာဆောင်းရချက်သိနေထားတာဗျာတကယ်ပြောရတယ်တကယ်ချက်သိနေထားတကယ်တကယ်ဖြစ်ရမှာအဲ့ပြီးတော့မပြီးသေးဘူးခါးလေးတကယ်သာအဲ့ပြီးတော့အဲ့ဒါအကိစ္စပြီးသွားအဲ့ဒါကျွန်တော်လည်းမပြန်ရဲတော့ဗျာမပြန်ရဲတော့ကျွန်တော်လည်းအမှစုအိတ်ကြတာပေါ့တကယ်ချင်းအားလုံးစုအိတ်ကြရောအဲ့ခန်းထဲမှာကျွန်တော်အိတ်ဘသူမှမအိပ်ရဲ့အိပ်လိုက်ဝင်ပူးမှဆိုလို့ဆိုပြီးတော့တိလာအဲ့လိုအဲ့ဒါလည်းအဲ့လိုမျိုးကြီးဖြစ်တယ်တိုင်နေပက်တယ်အဲ့ချိန်မှာည2နာရီနဲ့40 50လောက်မှာမိုးတွေကစောက်ရမ်းအုပ်ပြီးတော့ဒီမိုးတွေချိန်တာဂျုံဂျုံဂျုံအဲ့ချိန်မှာဗျာအဲ့လိုကျွန်တော်တို့ကအဲ့လိုဖြစ်တယ်ဆိုတော့ကျွန်တော်သွားပြောတာဗောဟိုတယ်ကဝန်ထမ်းတွေပဲသွားပြောတော့သူတို့ကနေပြီးတော့သူတို့ကလည်းတဝင်းလုံးမှာအဲ့လိုပရဲ့ကြီးဆက်တက်တုပ်တွေဖွင့်ရောအဲ့လိုသူတို့ကလည်းမအိပ်တော့ဟိုတယ်ဝန်ထမ်းတွေလည်းမအိပ်တော့ကျွန်တော်တို့ခိုင်းတော့ကစောင့်ပေးနေကြတာဗောဆောင်ပဲအဲ့ဒါအဲ့လိုလည်းလို့နှစ်နိုင်နဲ့အဲ့လို50လောက်ပါမိုးတွေချိန်တာဂျုံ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 နဲ့ဆောင်ရည်ကြောက်နေတယ်လားဟာအဲ့ဒီမှာကျွန်တော်တို့လည်းမအိပ်ရဘူးအိပ်လိုက်ပြီဆိုရင်လေဝင်မှုပါဆိုလို့အိပ်တော့မယ်ဆိုတယောက်တယောက်နှိုးနေရဟဲ့အောင်မအိပ်နဲ့မအိပ်နဲ့တော့မအိပ်နဲ့တော့အဲ့ဒါမအိပ်ကြအောင်ကျွန်တော်အဲ့လိုမိန်းနေချိန်ပါအဲ့လိုပဲအရင်ချောက်ချားလိုက်ဗျာတကယ်လူတွေကဆောင်ရကြောက်နေတဲ့ချိန်ပါ3နိုင်လေးအတိတော့နိုင်ရလေနိုင်စင်ဖြစ်ဗျာနိုင်မှာကျွန်တော်မမရပြကျွန်တော်အဲ့တုန်းကကြည်နေနိုင်ကိုကျွန်တော်ကြည်တော့3နိုင်တော့ထိုးရမယ်လူရှင်ကားထဲမှာ3နိုင်ဆိုတရေကျွန်တော်ကျန်းနေပြောတယ်ပေါ့ကျွန်တော်အဲ့တော့စဉ်းစားတာအဲ့ဒီအချိန်ကနိုင်ကတောက်ဆို3နိုင်လေးရောမိုးကြိုးပြစ်ချနေတာထုံးဆိုပြီးတော့ဟိုတယ်တစ်ခုလုံးပြီးပြတ်သွားဟာရောက်ရဲ့အဲ့ချိန်မှာလုံးဝမကန်လာနိုင်တော့ဆောက်ရတော်လာတော့တာအဲ့မှာထဆဲတာအာတင်ပါမျိုးစုံပေါ့ဘာညာပေါ့တဲ့ဘာမျိုးစုံပေါ့ဗျာထဆဲတာကြွာလုံးဝတီးမခံရတော့ဗျာတက်6လဲ6လိုက်တော့ရိုက်ရဲလာရိုက်လိုက်ပေါ်လဲပေါ်လာလိုက်တော့ဆိုအနေထားဖြစ်သွားပြီ။ဆောင်းရကြောက်နေပြာတည်းမရတော့စဉ်းစားကြည့်ပြာ3နိုင်ထောင်းသွားနဲ့မိုးချိုးပြစ်ချလိုက်တာဖောင်းဆိုတခေါ်ဟိုတဲ့တခုလို့မီးပြတ်သွားတယ်ဗျာစဉ်းစားကြည့်ဟာအဲ့ဒီကဆောင်းရန်ယုံသွားအမလေးအဲ့ပြီးတော့ပြန်တော့ဖျားတွေပဲတက်ရတယ်ခီးရလေအဲ့ရနေပြန်တော့အိမ်ုံတမ်းမပြန်ကြဘူးဘူးကမပြန်အကုန်လုံးဖျားပေါ်တက်ပြီးဖျားကြီးတွေပဲတောက်အာသိမလားဆောင်းရတွေကြောက်သွားအဲ့ဒီကကျွန်တော်ယုံသွားအာတရေဆိုတာတကယ်ရှိရဲ့ဒါနောက်နေမှမဟုတ်ဘူးဒီမှာဘုရားဟောတဲ့ရှိတယ်ဗျာဘုရားဟောမှာတွေကပါတယ်တရေဆိုတာတကယ်ရှိတယ်ပေါ့နော်ဒါတွေကအဲ့လိုအဲ့တော့တိတ်မယုံဗျာအဲ့ကျောင်းကအော်တကယ်ကြောက်စရာအဲ့ဒီကတကယ်